မင်္ဂလာပါဗျာဗိုက်ဒေတဲ့စာဖူဘလော်လေးရနေပြန်လဲကြိုးစားပါရယ်ကိုရဲစာတို့ဒီနေ့ကတော့တခိတခါရန်ကုန်တက္ကသိုလ်ကနေမှနာမည်ကြီးခဲ့တဲ့စိုးမြင့်ကျော်လေးကျော်စာမှဖြစ်ပါတယ်ပြပအုံးဆုံးအနေနဲ့မုံလာဥနေကိုဒီလိုပုံစံမတူအောင်တိတိလေးတွေလှီးပေးထားပေးပါမယ်ကိုရဲစာတို့တခြားပါဝင်ပစ္စည်းတွေဖြစ်တဲ့ပန်းကော်ပြီးပဲဒီနဲ့ baby ကုန်းတို့လည်းလှီးထားပေးပါမယ်အဲကိုရဲစာဒီဘလော်လေးထဲမှာရိုက်ထားမပြလိုက်ရပါဘူးပြီးရင်တော့အလီးထားတဲ့ကြက်သားအသားတွေကိုရသနေပါမယ်ခီးစီတစုံအပန်းငံပြာကြီးအကျဲပြီးရင်စားအနေနဲ့ထည့်ပြီးတော့တမတော့အောင်နေပေးထားပါမယ်ဒါရီအားလုံးကပါဝင်ပစ္စည်းတွေဖြစ်ထားတဲ့အရသနေထားတဲ့ကြက်သားဒီဘက်ကတော့ပဲဒီမုံလာဥနီဘေဘီကွန်းနဲ့အပန်းကော်ပီတို့ဖြစ်ပါတယ်ဒါလေးကတော့ငရုတ်သီးအချောက်တောင်ဖြစ်ပါတယ်ဒီဘေးမှာတော့အကျက်ဦးတလုံးအပန်းငံပြာရေးအကျဲအနောင်နဲ့ခူးစီလိုဖြစ်ပါတယ်ပရဆာတို့စီပူးလာပြီဆိုရင်တော့ငရုတ်သီးအချောက်ထောင်၃ထောင်ကိုထည့်ပြီးတော့ကြော်ပေးလိုက်ပါမယ်ကြော်ပြီးလို့အနံမွေးလာပြီဆိုရင်တော့ငရုတ်သီးအချောက်ထောင်များကိုတက်တက်ဖယ်ထားလိုက်ပါမယ်ပြီးရင်အစင်သင့်ထောင်းထားတဲ့ကြက်သွန်ဘီကိုထည့်ပြီးတော့စီးတက်ပါမယ်ကိုယ်သာစီတက်ထားလေးမွေးလာပြီဆိုရင်တော့ဆောနာအရသာနေထားတဲ့ကြက်သားများထည့်လုံးပါမယ်စီတက်ထားတဲ့ကြက်သွင်းများနဲ့ကြက်သားအသားများအတမသွားစေဖို့အတွက်မွေးပေးနေရပါမယ်ပြီးတော့ကိုယ်သာတို့ကြက်သားတွေကအရည်များထွက်တဲ့အထိကြက်သားကိုတည်ပေးထားပါမယ်အကြက်မြန်စေဖို့အတွက်ခဏအဖုံးလေးအုပ်ပေးထားပါမယ်ဒီလိုကြက်သားအသားလေးကြက်လာပြီဆိုရင်တော့ဆောနာအစင်းနဲ့လှီးထားတဲ့ဟင်းသီးဟိရများထည့်ပြီးတော့ကြော်ပေးလိုက်ပါမယ်ဟင်းသီးဟိရနဲ့ကြက်သားများတမတော်စေဖို့အတွက်ဒီစရာလေးမှုပေးလိုက်ပါမယ်ပြီးရင်တော့အရသာအတွက်စားတကြားအချိုမုတ်အနှဲငယ်ထည့်ထည့်ပါမယ်ခရူးစီအနှဲငယ်ထည့်ထည့်ပါမယ်ဒါလေးကတော့ပဲငံပြာရဲ့အကျဲထက်ထက်တာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ပဲငံပြာရဲ့အပြည့်အနှဲငယ်ထက်ထက်လိုက်ပါမယ်။ပြီးရင်တော့အရသာများအားလုံးတမသွားစေဖို့အတွက်ဒီဒီစာလေးမှုပြီးတော့ကြော်ပေးနေရပါမယ်။ဝဆာတို့ဟင်းသီးဟိရံများအနှဲငယ်နွမ်းသွားစေဖို့အတွက်အဖုံးလေးခဏအုပ်ထားပါမယ်။ဒီလိုဟင်းသီးဟိရံအနှဲငယ်နွမ်းစာပြုပြီဆိုရင်တော့ဆောနာကကြော်ထားတဲ့ငရုတ်သီးကြောင့်တော့၃နောက်ထပ်ထည့်လိုက်ပါမယ်။ပြီးရင်အနှဲငယ်မှုပေးလိုက်ပါမယ်။ကိုရစာတို့ဟင်းသီးဟိရံနဲ့အသားများကြော်ထားတာကြက်ပြီဆိုရင်တော့ကော်ရီလေးအပေါ်ထပ်လောင်းပေးလိုက်ပါမယ်။ကော်ရီကိုမိမိတို့ကြိုက်နှစ်သက်သလောက်အပြည့်အကျဲထည့်ပေးနိုင်ပါမယ်။ကိုရစာတို့ဒီနေရာမှာတော့ကော်ရီ၃စွန်းထည့်ထားပါတယ်။ပြန်အားလုံးတမတော်အောင်မှုပေးလိုက်ပြီဆိုရင်တော့စိုးမြင့်ကျော်စတိုင်အသီးရွက်အသားကျော်လေးရပါပြီဖြစ်ပါတယ်ကိုယ်စားစိုးမြင့်ကျော်နဲ့အတူတွဲစားမယ်ကြက်ဦးတစ်လုံးမှဖောက်ကျော်လိုက်ပါမယ်ဒါလေးကစားအနေငယ်ဖြူထားဖြစ်ပါတယ်ကြက်ဦးဟပ်ပွင့်ကျော်ထားတာလေးအစင်းလေးဖြစ်ပြီဆိုရင်တော့တက်တက်ဖယ်ပေးထားလိုက်ပါမယ်ပရဆာအိုအားလုံးအစင်းသင်းဖြစ်ပြီဆိုရင်တော့စိုးမြင့်ကျော်ပွဲလေးစပြင်ပါမယ်။ဘရောင်းဆုံးအလေးရထမင်းထည့်ထားပါမယ်။ပြီးရင်တော့ဟင်းသီးဟိရံနဲ့အသားကျော်ထားတာကိုဖိနပုံလိုက်ပါမယ်။အပေါ်ကနေပြီးတော့ကြက်ဦးလေးဟပ်ပွင့်ကျော်ထားတာကိုတင်ပေးလိုက်ပါမယ်။ကဲကူးဆိုရင်တော့စားကျင်စပွဲစိုးမြင့်ကျော်လေးရရှိလာပါပြီဖြစ်ပါတယ်။ဒီဘက်ကတော့စိုးမြင့်ကျော်နဲ့တွဲစားမယ်ကြက်သွင်ခြင်းလေးဖြစ်ပါတယ်။ခရစ္စာရဲ့ဘလော်လေးကိုကြည့်ပြီးတော့စိုးမြင့်ကျော်လိုက်လို့စားနိုင်မယ်လို့မျှော်လင့်ပါတယ်။ဆုံးဒီချစ်ပေးလို့ကျေးဇူးတင်ပါတယ်ခင်ဗျာ။